ထားနိုင်ငံရဲ့ကိုဗစ်ရေးပေါ်ကာလအတွင်းခရိုင်အသီးသီးကိုကိုဗစ်ဥပဒေအရဖျက်ချော်သွားလာခုနှင့်ပြင်ပထားခဲ့တယ်လို့အတွားလာကန်တမှုတွေနဲ့တင်းတင်းကျပ်ကျပ်အရေးယူခဲ့ပြီးအခုခါမှာခရိုင်36ခုမှာချမှတ်ထားတဲ့ကိုဗစ်ကန့်သတ်ချက်တွေကိုဖျက်သိမ်းပေးတော့မှာဖြစ်တယ်လို့သိရပါတယ်။ ဒီဇင်မာလာ16ရက်ကနေစပြီးခရိုင်36ခုမှာချမှတ်ထားတဲ့ကိုဗစ်ရောဂါကူးစက်ပြန့်ပွားမှုဆိုင်ရာကန့်သတ်ချက်တွေကိုပယ်ဖျက်ပေးမှာဖြစ်ပြီးထိုင်းနိုင်ငံသားတွေဒါမှမဟုတ်မြန်မာရွှေ့ပြောင်းလုပ်သားတွေလည်းအလောက်ကိုင်းခင်းလွမ်းနေပြန်လည်ရရှိလာတော့မှာဖြစ်တယ်လို့မြန်မာပြည်သားများအရေးပူးတွဲလှုပ်ရှားမှုကော်မတီ အနီးပေါ်အနီးဆက်အထူးအရေးကြီးအနေရှိတဲ့စုံနေဖြစ်တဲ့သတ်မှတ်ထားတဲ့ခရိုင်36နဲ့ကိုကူကိုပြည်နယ်36ကိုကူကိုထိုင်းဆိုရာပုံမှန်အခြေအနေတိုင်းပဲလွတ်လပ်စွာသွားလာလှုပ်ရှားစောင့်နေဖန်တီးခွင့်ပေးတော့မှာဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်မဲဆောက်တပ်ပြည်နယ်အပါဝင်ခရိုင်ဝင်ထွက်ပြည်နယ်ဝင်ထွက်မြို့နယ်ဝင်ထွက်ပိတ်ဆို့တာစီကန့်စတ် ခံထားရတဲ့မိခင်ထိုင်းနိုင်ငံသားတွေကိုအတမွေးဝမ်းကြောင်းပြုနေကြတဲ့ရွှေပြောင်းလူသားတွေရောလွတ်လွတ်လပ်လပ်သွားလာလှုပ်ရှားမိသားစုချင်းပြန်လဲပေါင်းစုံခွင့်ချစ်သူတွေနဲ့ပြန်လဲတွေ့ဆုံခွင့်လွတ်လပ်လပ်ရောင်းဝယ်ဖောက်ကားစီးသွားစီးလာအပန်းဖြေခွင့်2020ကိုဗစ်ကာလမစတင်ခဲ့တဲ့အတိုင်ပုံမှန်တိုင်းလွတ်လပ်စွာကုန်သွယ်ခွင့် လွတ်လပ်စွာစီးပွားရှာဖွေခွင့်လွတ်လပ်စွာသွားလာရောင်းဝယ်ဖောက်ကားခွင့်အခြေခံလူခွင့်တွေအားလုံးပုံမှန်တိုင်းပြန်လဲလဲပတ်စီစဉ်တော့မယ်အရေးရောင်တွေကိုပြသနေရဖြစ်ပါတယ်ထိုင်းနိုင်ငံကအမျိုးသားကျန်းမာရေးနဲ့အမျိုးသားလူမျိုးရေးအတွက်စနစ်ကျကင်တွယ်ဖြည့်ရှင်ပြီးတော့ကိုဗစ်ကိုအဆုံးခံပြီးတော့အဆုံးခံပြီးတော့ကာကွယ်ခဲ့တယ်မိမိရဲ့အကျိုးစီးပွားကိုအဆုံးခံအရှုံးခံပြီးကာကွယ်
ကျွန်တော်တို့ရဲ့ဘက်ရှိပြောင်းလို့သားတွေပေါ်မှာသဘောထားဆက်ဆံခဲ့တာဒီတောင်မကြည့်ခဲ့တာတော့အများကြီးရှိတာပေါ့ကိုဗစ်ရေပေါ်ကာလအတွင်းမှာထိုင်းနိုင်ငံအတွင်းမှာပြည်ပင်ထားခဲ့တဲ့ခရိုင်ဖြတ်ကျော်ဒေါ်လာကွင်တွေကိုချိုးဖောက်မှုတွေကြောင့်မြန်မာရွှေပြောင်းလို့သားတွေအေးအေးယူခံခဲ့ရတယ်လို့တရားမဝင်နယ်စပ်ဖြတ်ကျော်တာကြောင့်ဖန်ဆီအေးအေးယူခံရတာတွေရှိခဲ့ပါတယ် ထိုင်းအာဏာပိုင်တွေရဲ့ထုတ်ပြန်ချက်အရနှစ်ထောင်နှစ်ဆယ်တခုနှစ်နိုဇင်ဘာလတရနေ့ကနေစလေးရနေ့အထိတရမဝင်ဝင်ရောက်လာသူ9000ကျော်ရှိခဲ့ပြီးနိုဇင်ဘာလတလလုံးနယ်စပ်ဝင်ပေါက်10000ကနေတရားမဝင်ဝင်ရောက်သူ6000ကနေတထောင်ကြားဝင်ရောက်ခဲ့ပါတယ်။ကြာပြင်ထိုင်းနိုင်ငံလူကုန်တားအဖွဲ့ရဲ့ထုတ်ပြန်ချက်အရနှစ်ထောင်နှစ်ဆယ်တခုနှစ်ဇန်နဝါရီလကနေစက်တင်ဘာလအထိဆယ်လတာအတွင်း တရမဝင်ဝင်ရောက်တဲ့မြန်မာနိုင်ငံသား၄000ကျော်ရှိတယ်လို့သိရပါတယ်။ထိုင်းဆိုရာကလည်းသူ့နိုင်ငံအတွင်းမှာရှိတဲ့နိုင်ငံသားတွေအားလုံးကို2022ခုနှစ်ဒီဇင်ဘာလမှာအပြစ်ဒဏ်ကာကွယ်ဆေးထိုးပြီးတော့2022ခုနှစ်မှာနယ်စပ်ဂိတ်တွေကိုပြန်ဖွင့်မှုစီစဉ်ထားပါတယ်ရှင်။